Hello again. Hello. So now let's move to another lesson, which is from Unit 1. So Unit 1 ကမပြီးသေးဘူးပေါ့နော်။သူ scale တွေအားလုံးပါထည့်ထားတယ်။ဒီမှာဆိုရင် Unit 1မှာ reading ပါတယ် comprehension ပါမယ်။ပြီးရင် listening ပါတယ် writing လည်းပါတယ်ပေါ့နော်။အဲ့တော့ကြတော့အဲ့ဒီက listening လေးလုပ်ဖို့ကြံနေတဲ့အတွက်ကြောင့် shall we do that one? Okay, so we have to do the listening. So I think you may know the sound name, right? So I already write it down in the book, which is 7 years old. Okay, so this sound is very meaningful. I love that sound. That's why I put it in this lesson. So the 7 years old sound as well. We have learned concern with the border, which is all about past. အတိတ်ကအကြောင်းလေးပေါ့နော်အတိတ်က grammar အနေနဲ့ကြည့်မယ်ဆိုရင် past tense ကိုသုံးထားတာ Okay, so now here 7 years old is also concerned with the past tense. အသက်9နှစ်တော့ so there's a like limited in the sound. So the first one will be coming about like 7 years old and is getting older and older. So he will be in 20 and getting an older and he is now 30 years old, and after that what has happened? So when he's become a 60-year, okay, so like it's concerned with the past tense and continue to the present and the future. Okay, this song is very meaningful. It's the chinလေးရဆိုအရင် meaningful ဖြစ်တယ်လို့ပြောခံစားရပါတယ်အသက်9နှစ်မှာသူပါဖြစ်တယ်20 30 60ဘယ်လိုလေးတွေ changes လေးတွေဖြစ်လာတယ်ဆိုတဲ့အကြောင်းအရာတွေပါတယ်တဲ့ကြောင့်မို့ဒီပြီးတော့ကဒီ grade 6အကြီးတန်းထဲမှာဆိုရင် 7 years old ဆိုတဲ့ sound လေးကိုထည့်ပေးထားပါတယ်ခင်ဗျာတချင်းဆိုဖို့ကဝင်နည်းနဲ့ညီနေတော့တပြီးတော့စိုးရိမ်နေရပေါ့နော်တို့ပေမဲ့ when we are learning language I recommend you to sing it တချင်းလေးဆိုဖို့တော့တပြီးတော့တောင်းဆိုပြရစီပေါ့နော်ဟိုလိုမျိုးကြီးဆိုနေဖို့တော့မဟုတ်ပါဘူးဗျဒီသူဆိုသွားတဲ့အတိုင်းပဲအတိုင်းထွက်မစုံတာစိတ်ထဲလေးကနေလိုက်ဆိုပြီးတူလေးဆိုရင်ဒီပြီးတော့ listening ကနေမှကိုယ့်ရဲ့ speaking တွေက practice တိုးတက်လာတာသိတာပါလိမ့်မယ်ဗျာအဲ့တော့ listening လုပ်မယ်နောက်ကနေလိုက်ပြီးတော့ repeat လိုက်ပြောဆိုနေနေမယ်ဆိုရင် English ကထွက်ရတယ် so easy it's a piece of cake a piece of cake လေးလိုပဲနော် cake အပိုင်းစတိတိလေးလိုပဲအဲ့ piece of cake က easy ပါဗျာ so a piece of cake လေးလိုပဲတချင်းလေးဆိုရင်ကိုယ့်ရဲ့ pronunciation ကိုယ့်ရဲ့တန်ထွက်တွေပါပြင်မယ်ပြီးရင်ကိုယ့်ရဲ့ဒီနှုတ်ပေါ့နော် the z ကပြောနေတဲ့ fluent ဖြစ်လာအောင်လည်းပြင်ဆင်လို့ရပါတယ်ဗျာ okay so 7 years old sound so when I play the sound from here I worry that it may become copyright. That's why let me share the link for you. And if you're very expert in the technology နဲ့ပတ်သက်ပြီးကိုအဆင်ပြေတယ်YouTube ကိုကောင်းသုံးတတ်တယ်ဆိုရင်လည်းသုံးတတ်မယ်လို့လည်းယုံကြည်ပါတယ်ဗျာ because so you are learning from the YouTube, right? So YouTube ကနေတော့ study လုပ်နေတယ်ဆိုမှတော့ဒါ YouTube ကနေတချင်းတစ်ပုတ်ရှာရတာတော့ကတော့ဦးဇင်းတို့အတွက်ဘုန်းကြီးတို့အတွက်မခက်ခဲဘူးလို့ပြောတာများလဲပါတယ် That's why 7 years old ဆိုတဲ့ဒီချင်းလေးကိုတပီတော့ကဖွင့်ပြီးတော့မှ listening လုပ်စေတင်တယ်ဒီထဲမှာ blank လေးတွေပါတယ်ပေါ့ဗျာအဲ့ဒါလေးကိုပထမဆုံးချိန်ကို first time you just listen it ပထမဆုံးချိန်မှာ just listen တစ်ခါတည်းပဲနားထောင်ပထမတစ်ခါနားထောင် you do not need to do anything okay just listen it and listen လို့ပြီးသွားပြီ okay so in second time ကိုလည်းစာကလေးကိုလမ်းမယ် open your book okay and be ready with your pencil and fill in the blank you need to fill in blank okay fill in this blank and you can check it from the YouTube again okay so စာသားပါတဲ့ချင်းလေးကိုဖွင့်ပြီးတော့မှ check လုပ်လို့ရပါတယ်So I tell you 3 steps, right? So the first step is just listen for the first time. Second time, listen it and fill in the blank. And third time, you can check it. အဲ့လိုလုပ်ချင်းအပြင်ဆရာတို့ခင်ဗျားတို့ရဲ့ listening skill တိုးတက်မှာပြီးတော့အာမခံရပါတယ်ခင်ဗျာ။ဒါပေမဲ့ပထမဆုံးချိန်မှာပဲကိုချစ်ပြီးတော့စာသားပါတဲ့ဟာကြီးငါအကုန်မှန်အောင်ဖြေနိုင်နေဆိုတဲ့အမှန်ကြီးထက်ငါရဲ့ listening skill ကဘယ်လောက်တောင်ရတာလဲသူတို့ထွက်လိုက်တဲ့အတန်က
ငါခံမှန်းထားတဲ့အတန်နဲ့တူတာပဲဆိုတဲ့ဟာမျိုးလေးသွားလို့ရအောင်ဒီတော့ကဒီချိန်မှာတော့ကိုမချစ်ပါနဲ့အမှန်တမ်းကိုယ့်ရဲ့ skill ကိုအမှန်ပြပါစေမကြည့်ပဲနဲ့အကုန်လုံးမှောင်ဖြစ်နိုင် super right မကြည့်ပဲနဲ့5ခုပဲမှန်မှန်10ခုပဲမှန်မှန်10ခုပဲမှန်မှန်3ခုပဲမှန်မှန် great တော်တော့မေနော်ကြည့်ပြီးဖြေပြီးတော့အကုန်မှန်တာတဲ့မကြည့်ပဲနဲ့ just listen and fill in the blank ကပို့ပြီးတော့ skill ကိုယ့်ရဲ့ skill ကိုပို့ပြီးတော့သိရပါတယ်ဗျာ that's why I told you to listen first second time fill in the blank and third time you can check the answer from the YouTube with the artist okay so in this video just relaxed ပေါ့ပါလေးပဲတစ်ချင်းလေးဖွင့်ပြီးတော့နားထောင်လိုက်ပါခင်ဗျာဒီလိုမှဒီဗီဒီယိုလေးကနေတော့ဖွင့်စတာပါတယ် Thank you so much and bye bye see you in the next video